Degree ma ta kuna sana ne pige re na yano da mi ngan pok gu taong san suji ye mwene wago kompyu re ane ne lu nga diya kwa pan ni uwe thay re ne taong san suji po teo poke ba re. Shayin heng su re yang gomyo ka lu nga diwa kwa taong san suji po ngu pan ni ne pong po ke dilo uwe thay ne le pong po ra go lu mu gu ya ma po pya ke ra ba. Anu pinya judu du na ngan ta uye mwene la sang lu ko yeng heng ka pyo ra ba re. ဒီကဘာလုံးကတဘာလုံးကတည်တယ်ကျွန်တော်နိုင်ငံအတွက်လုံးဝအရေးကြီးတယ်လူတယောက်ရဲ့မွေးနေ့တစ်ခုလူတွေဆိုဒီထောင်အောင်ဆန်းစုကြည်ဆိုရဲ့ကျွန်တော်တို့ကျွန်တော်တို့လေးသားတယ်ပုံကိုတယောက်မွေးနေ့ဖြစ်တယ်ကျွန်တော်ဒီနေ့ကျွန်တော်တက်တဲ့လူမြာတစ်ခုနဲ့ကျွန်တော်ဒီပန်းလေးနဲ့ကျွန်တော်ပုံဖော်ပြခြင်းတာပါ ကိုရရင်ဟင်ဟာဘုကြောင့်ဆန်းတဲ့တောင်းဆန်းစုကြည်တို့ရဲ့မွေးနေ့ရောက်တိုင်းအမှတ်တရဖြစ်ပကြီးရေးဆွဲမှုတွေဖန်နေမှုတွေလုပ်လို့ရှိရလို့သိရပါတယ်ခင်ဗျာ။အရင်ကအောင်းကြီးမွေးနေ့လုပ်လို့ဆိုပြီးတော့မလုပ်ဖြစ်တော့